ရိသမြအားလုံးပဲမင်္ဂလာပါခင်ဗျာပရိသမြအတွက်စိတ်ဝင်စားစရာအစီအစဉ်များကိုစဉ်ဆက်မပြတ်စီစဉ်တင်ဆက်ပေးနေရတာဒီကနေ့မှာတော့ Lifebuoy ဆက်ပြရဲ့အထူးပရိုမိုရှင်းအစီအစဉ်ဖြစ်တဲ့ပြောင်းသုံးကြည့်ပါ Lifebuoy ဆက်ပြအစီအစဉ်နဲ့အတူသုံးဆွဲသူများအတွက်ပျော်ရွှင်မွေးရာအစီအစဉ်အဖြစ် Lifebuoy ရဲ့ Brand Ambassador တည်ထောင်ရှင်ချစ်သူဝေကိုယ်တိုင်ပျော်ရွှင်မွေးအချိန်တွေကိုဖန်တီးခဲ့ပုံမြင်ခွင့်အချို့ကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ပရိသမြအားလုံးပဲဆက်လက်ရှုစားပေးကြပါအောင်ခင်ဗျာပရိသတ်များခင်ဗျာတိတ်တန့်ရှင်ချစ်သူဝေနဲ့အတူပြောင်းသုံးကြည့်ပါ Lifebuoy ဆက်ပြအစီအစဉ်ကိုတော့မြောက်ကလာပါမြို့နယ်အတွင်းမှာရှိတဲ့သုံးဆွဲသူများရဲ့နေအိမ်များစီသို့အရောက်ပို့ဆောင်ပေးခဲ့တာလည်းဖြစ်ပါတယ်လို့ Lifebuoy ရဲ့ပျော်ရွှင်မွေးရာအစီအစဉ်မှာပါဝင်ပြခဲ့ပုံကိုတော့တေးတန်ရှင်ချစ်သူဝေမှာအခုလိုဖြေကြားပေးခဲ့ပါတယ်ဒီစား Lifebuoy နဲ့လက်တွဲနေရတော့နှစ်နှစ်လောက်ရှိပြီပေါ့နော်အဲ့တော့ဒီ Lifebuoy က Help the Child Reach 5 Campaign ဆိုပြီးမှာတော့ 2020 အထိ plan နေနဲ့ campaign တွေတစ်ခုပြီးတစ်ခုလုပ်ကြရတယ်ပေါ့အဲ့တော့ဒီလဂျွန်ဂျူလိုင်းနှစ်လကတော့မှာတော့ပြောင်းသုံးကြည့်ပါ Lifebuoy ဆက်ပြဆိုပြီး campaign လေးလုပ်တာပေါ့အဲ့တော့ဒါကဂျွန်ဂျူလိုင်းနှစ်လရဲ့အစုံအနာလေးဂျူလိုင်းပထမပတ်လေးဖြစ်တဲ့အတွက်မှာတော့တကယ် Lifebuoy ကိုတုံးဆွဲနေကြတဲ့တကယ်တမ်းအားပေးကြတဲ့ customer တွေယုံကြည်ပြီးအားပေးကြတဲ့ customer တွေမှာတော့ကျေးဇူးတုံ့ပြန်နေတဲ့တနစ်စာ Lifebuoy ဆက်ပြလက်ဆောင်လေးလိုက်ပေးတာပေါ့လေတကယ်လို့မှာတော့ marketer တို့သွားတဲ့အိမ်တွေမှာအဲဆက်ပြတခြားဆက်ပြရင်လည်းရောပြီးသုံးတယ်ဆိုလို့ရှိရင်လည်းမတော်ကပြောင်းလဲပြီးသုံးဆွဲကြည့်ပါအဲအစဉ်ပြေလို့ရှိရင်လည်းတင်းစကားတွေဝင်ညပေးပါဆိုပြီးတော့မတော်ကအဓိကဒီ campaign လေးလိုက်လုပ်ကြတာပေါ့မပြောဘဲနဲ့သွားတာဆိုတော့သူတို့တွေပြောကြတယ်ပြီးတော့တချို့အိမ်တွေဆိုလို့ရှိရင်လည်း Lifebuoy ဆက်ပြတကယ်သုံးတယ်တကယ်သုံးတဲ့အိမ်တွေတော့မတော်တနေ့စာ Lifebuoy ဆက်ပြအောင်ဟိုပေးတယ်ပေါ့လေနော်အဲပြီးသွားလို့ရှိရင်တော့မသုံးတဲ့အိမ်တွေဆိုလို့ရှိရင်တော့မတော်ကဆက်ပြ sample လက်ဆောင်ချင်းလေးတွေပေးတယ်ပေါ့သုံးကြည့်ဖို့အတွက်ပေါ့ဘာဖြစ်လို့ဆိုတော့အိမ်မှာလည်းအရင်တော့ကတခြားဆက်ပြရေးသုံးရတာပဲမမေဆိုလို့ရှိရင် Lifebuoy ကိုပြောင်းသုံးကြည့်ရင်လည်းဟိုကြိုက်သွားပြီးတော့နှစ်သက်သွားပြီးတော့သုံးပြတယ်ပေါ့လေနော်အဲ့တော့ပြောင်းသုံးကြည့်လိုက်လို့ရှိရင်လည်းနှစ်သက်မယ်ဆိုတာသိထားပါတယ်ပေါ့နော်အဲ့ဒါနဲ့မတော်အဲ့လက်ဆောင်လေးပေးတယ်ဒီလိုပေးရုံနဲ့မကပါဘူးမတော်အဓိကတော့ Lifebuoy က Help the Child Reach 5 Campaign ဆိုတဲ့အတိုင်းပဲဆိုတော့ကျမရေးဆိုင်ရာပူတူတာလေးတွေပါမတော်တွိုင်းနေဝင်ရတယ်ပေါ့မတ်ဖီဇာကိုတိုင်းလက်စိတ်ချင်းဆိုင်ရာပူတူတာလေးပြောပြတယ်လက်ကိုဆက်ပြနေတေးချစေးကြောတဲ့အခါမှာဘောလောက်ကြီးထိရောက်ကြအောင်ပြောလို့ရှိရင်ဒီလက်ကိုဆက်ပြနေတေးချမစေးကြောလို့ရှိရင်ဘာတွေကျမရေးဆိုင်ရာပြဿနာတွေဖြစ်တတ်တယ်ဆိုတာလေးကိုတေးချရှင်းပြတာပေါ့အဓိကတော့လက်စိတ်ရယ်ဆိုတာအခုပြောလိုက်ပြီးမတ်ဖီဇာပြောလိုက်ပြီးဆိုလို့ရှိရင်လည်းအရေးသိမ့်မကြီးသလိုလို့ထင်ရတယ်ဘာဖြစ်လို့ဆိုတော့ तू อ่ะအရင်လဲလွယ်တယ်အရင်လဲရိုးတယ်ကိုလဲအများနဲ့လုံးမိနေတယ်လို့ထင်နေကြတယ်ပေါ့နော်ဒါပေမဲ့တကယ်လက်တွေ့မှာမဟုတ်ဘူးသူတို့လက်ကိုလက်စေးသင်းတဲ့အချိန်တိုင်းမှာနီးမှန်လမ်းမှန်စနစ်မှန်နဲ့တေချာစေးကြောကြသလားဆိုတာလေးကစဉ်းစားဖို့လိုတယ်ပေါ့နော်တေချာမလုံးမိကြအောင်အဲ့တော့ဒီကိစ္စလေးကိုတေချာလုံးလက်ရုံနဲ့အမတို့ရာသီတိုင်းမှာဖြစ်တတ်တယ်ပေါ့နော်အသက်ရှူလမ်းကြောင်းဆိုင်ရာပြောကြတယ်ပေါ့အခုမိုးရွှေဆိုဖို့ဖြစ်တာပေါ့ဝမ်ပြက်ဝမ်ရှော့ယောဂါတွေတုတ်ကွေးအေးမီနာစီတွေအဲဒါတွေမဖြစ်တော့ဘူးပေါ့ဘာလို့လဲဆိုတော့တရရောက်စီကကူးဆက်တာပဲဖြစ်ဖြစ်အစားအသောက်ကပဲကူးဆက်တာဖြစ်ဖြစ်မတ်ဖရဆာကိုခန္ဓာကိုယ်တွေကိုရောက်ကွာဒီလက်ကပဲတစ်ဆင့်နှာခေါင်းတွေပုံမယ်ဒီလက်ကပဲတစ်ဆင့်အစားအသောက်တွေကိုပြတ်တဲထည့်ပြီးတော့ခန္ဓာကိုယ်တွေရောက်သွားကြတာအဲ့ဒါကြောင့်မို့ဒီ chain ကိုမတော်ဖြတ်နိုင်မို့လို့ပဲအဲ့တော့ဒီလက်ကလေးတတ်နေပြီဆိုလို့ရှိရင်မတော်အရာအားလုံးအဆင်ပြေသွားမယ်အဲ့တော့ဖြစ်လာမှဆေးတွေတောက်တာပတ်စံတွေကုန်တာထက်မဖြစ်ခင်မှာမတော်ဆက်ပြတဲ့တုံးရဲ့တန်ဖိုးဆိုလို့ရှိရင်200 300 400ဒါလောက်ပဲရှိတယ်အဲ့တော့ဒီတော့ဟာလေးနဲ့ရေလေးနဲ့တိတိချာချာကိုကလွယ်ကူရိုးရှင်းတဲ့နည်းလေးကိုအသုံးပြုပြီးတော့ကာကွယ်နိုင်မယ်ဆိုရင်အားလုံးဘာလို့မလုပ်နိုင်ရမှာလဲအဲ့ဒါလေးကိုဟိုအရေးကြီးရလို့မေးလျော်နေကြတဲ့အကြောင်းလေးကိုအရေးကြီးပါတယ်ဆိုတာကိုလိုက်ပြီးတော့သတိပေးတဲ့ campaign လေးတွေနဲ့မတော်သွားနေရပါတော့နော်ပရိသတ်များခင်ဗျာ Lifebuoy ဆက်ပြားကိုအစဉ်အမြဲသုံးဆွဲနေကြတယ် Lifebuoy ချစ်သူများအတွက်ကျေးဇူးတုံ့ပြန်တဲ့အနေနဲ့ပြောင်းသုံးကြည့်ပါ Lifebuoy ဆက်ပြအစီအစဉ်ကိုပြုလုပ်လျက်ရှိပါတယ်ဒီအစီအစဉ်ကတော့အိမ်မှာသုံးဆွဲလက်စမြည်သည့်ဆက်ပြအမှတ်တံဆိပ်ကိုမစိုး Lifebuoy ကားများထံယူဆောင်လာပါကထောက်ဝက်ဈေးဖြင့်ရောင်းချပေးသွားမှာပဲဖြစ်ပါတယ်ဒီနေ့အစီအစဉ်မှာတော့ Lifebuoy ရဲ့ Brand Ambassador ဖြစ်သူတေးတန်ရှင်ချစ်သူဝေကိုတိုင်းသုံးဆွဲသူများအိမ်အရောက်လိုက်လံပြီးကျမ်းမာရေးအသိပညာပေးရေးနဲ့ Lifebuoy ဆက်ပြလက်ဆောင်များပေးအပ်ခဲ့တာပဲဖြစ်ပါတယ်
the mule bevo no. Oh, to be a hurry, they go gangmare. Oh, gangmare to who are blue biomle. Oh, blue biomle. Go, Pongman's halo shin or the mule bono. To our two knee, two hand, to tata pinna, linnet, to colon ten piadwaro, a colon knee jarra bono, alumuris head at the gangmare. Oh, like where Mieran Sempi was here to suit gangmare. Dia dile, a colon Mieran, but like where don't be bame. ပြည်သူများခင်ဗျာဒီကနေ့တင်ဆက်ပေးခဲ့တာကတော့ Lifebuoy ဆက်ပြားရဲ့အထူးပရိုမိုးရှင်းအစီအစဉ်ဖြစ်တဲ့ဖြောင်းသုံးကြည့်ပါ Lifebuoy ဆက်ပြားအစီအစဉ်နဲ့အတူသုံးဆွဲသူများအတွက်ပျော်ရွှင်ပွဲရအစီအစဉ်ဖြစ် Lifebuoy ရဲ့ Brand Ambassador တိတ်သန့်ရှင်ချစ်သူဝေကိုတိုင်ပျော်ရွှင်ပွဲအချိန်တွေကိုဖန်တီးပေးခဲ့ပုံညင်ခွင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီကနေ့အစီအစဉ်ကနေတစဉ် Lifebuoy ရဲ့ Brand Ambassador တိတ်သန့်ရှင်ချစ်သူဝေဝေမျှပေးခဲ့တဲ့ကျန်းမာရေးဘူးသူတာများကိုသိရှိပြီးကျမရဲ့အကျိုးရလက်ကောင်းများဖြစ်ထွန်းစေဖို့ရည်ရွယ်တင်ဆက်ပေးလိုက်ရပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။